အားလုံးပဲမင်္ဂလာပါရှင်။ဆောကမြန်မာဖုတ်ဘောချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ယခုရာသီမှာအာဆန်နယ်ကကံကောင်းနေရလားဒါမှမဟုတ်ထိတ်တန့်စိန်ခေါ်သူတွေလားဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။2022-2023အင်္ဂလန်ပရီးမီးယားလိရာသီကလည်းနောက်ဆုံးချိန်ကာလအပိုင်းခြားတွေကိုရောက်ရှိလာပြီဖြစ်လို့အာဆန်နယ်ပရိသတ်တွေဟာ2004ခုနှစ်နောက်ပိုင်းပထမဆုံးချိန်ပရီးမီးယားလိအမှတ်ပေးဖလားကိုရရှိဖို့အိမ်မက်မက်နေကြပြီဖြစ်ပါရစေ။အာဆန်နယ်နီးပြားအထိတိုင်ရိပ်လူငယ်အသင်းဟာယခုရာသီမှာမျှော်မှန်းချက်တွေကိုစန့်ကျင်ပြီးအတင်ကြီးဝယ်နိုင်ပွဲတွေရယူပြီးနောက်စူပလားပြိုင်ပွဲထဲမှာဦးဆောင်ထားနိုင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဂန်နာတွေကကံကောင်းနေရလားဒါမှမဟုတ်ပြီးခဲ့တဲ့နှစ်တွေဒုံးကရှောင်ပြေးနေတဲ့အနိုင်လိုချင်တဲ့စိတ်ဓာတ်ကိုနောက်ဆုံးမှပြသနိုင်နေပြီလားဆိုတာကိုဖော်ပြပေးသွားမှာဖြစ်ပါတယ်။အာဆင်နယ်ရဲ့အားအတင်ပွဲနိုင်ပွဲတွေနဲ့ကြံ့ကြံ့ခံနိုင်စွမ်းညင်လို့မရတဲ့အရာတစ်ခုကအာဒီတာရဲ့အသင်းဟာအားအတင်ပွဲပုံစံနဲ့နိုင်ပွဲတွေရခဲ့တာဖြစ်ပြီးဒီလိုမျိုးကြံ့ကြံ့ခံနိုင်စွမ်းနဲ့ယုံကြည်ချက်ရှိမှုတွေကချန်ပီယံတွေရဲ့အမှတ်အတာဖြစ်ပါတယ်။ဂန်နာရီဟာတရားဒီမှာအဲ့ဒီရည်ချင်းတွေရှိနေတာရှင်းလင်းနေပြီးဒီစနစ်ပါရမီရှင်အာဒီတာကလည်းအသိဉာဏ်အောင်မြင်မှုတွေမှာအခရာဖြစ်နေကြတာဖြစ်ပါတယ်။ဒါပေမဲ့လည်းဒီအောင်မြင်မှုတွေဟာရှုံးနေနေရကနေနောက်ကနေနိုင်ပွဲတွေပြန်ယူနိုင်ခဲ့တဲ့အဓိကကြတဲ့အခိုက်အတန့်အနည်းငယ်ကိုထောက်ပြပြီးကံကောင်းမှုတက်တက်လို့ဝေဖန်မှုတွေရှိနေကြတာဖြစ်ပါတယ်။ဗီလာနဲ့ပွဲမှာတိုက်ပွဲဝင်စိတ်ဓာတ်ပြသခဲ့တဲ့ဂန်နာများအာဆင်နယ်ရဲ့နိုင်ပွဲတွေကကံကောင်းလို့ရခဲ့တာမဟုတ်ပဲအထူးသဖြင့်အက်စတန်ဗီလာနဲ့ရင်ဆိုင်ခဲ့တဲ့ပွဲမှာချန်ပီယံတွေရဲ့ဇယိုင်းလက္ခဏာကိုပြသခဲ့တာဖြစ်ပါတယ်အကြိမ်နဲ့တိုက်ပွဲဝင်ခဲ့ပြီးနောက်မှာပွဲပြီးဆုံးကနေဂျော်ဂျင်ညိုရဲ့အားအသင့်ပွဲအတွင်းကအရေးကြီးတဲ့နိုင်ပွဲကိုရရှိစေခဲ့တာဖြစ်ပါတယ်ဒီနိုင်ပွဲကအသင်းရဲ့တိုက်ပွဲဝင်စိတ်ဓာတ်နဲ့ဖိအားတွေအောက်မှာစွမ်းဆောင်နိုင်စွမ်းကိုတက်တည်ပြခဲ့တာဖြစ်ပါတယ်ဘုံမောင်းတဲ့ပွဲကအာဆင်နယ်ရဲ့အကြီးမားဆုံးအခိုက်အတန့်အာဒီတာရဲ့အသင်းအတွက်ယခုရာသီရဲ့အကြီးမားဆုံးအခိုက်အတန့်ကဘောင်းပေါင်းတဲ့ပွဲစဉ်မှာဖြစ်ခဲ့ပြီး 2-0 နဲ့ရှုံးနေနေရကနေဘန်ဝိုက်ပါတီတို့ရဲ့ချေပါဂိုးတွေကြောင့်ပွဲကစားချိန်96မိနစ်ထိတည်ရကျနေခဲ့ပြီးမှ98မိနစ်မှာရီနယ်စင်ရဲ့နောက်ကျနိုင်ကိုကြောင့်အနိုင်ရရှိခဲ့တာဖြစ်ပါတယ်။ကြံ့ကြံ့ခံနိုင်စွမ်းဆာလာမှုတသင်းလုံးရဲ့စွန့်ရည်ကဒီလိုမျိုးနိုင်ပွဲတွေရယူရမှာအဓိကတော့ချက်ဖြစ်ခဲ့ပြီးပရိသတ်တွေကလည်းအသိရဲ့နောက်မှာပြေဝါရှက်တည်ပြီးတော့ကစားသမားတွေစိတ်ထဲမကျသွားအောင်ကြားခံပေးခဲ့တာဖြစ်ပါတယ်။ခြေစွမ်းတည်ငြိမ်မှုရဖို့ရုန်းကန်နေရတဲ့မန်စီးတီးလက်ရှိချန်ပီယံမန်စီးတီးရဲ့ခြေစွမ်းဟာပြင်းထန်တဲ့ဝေဖန်မှုတွေခံခဲ့ရပြီးအမပေးစရာဒုတိယနေရာမှာအာဆင်နယ်နဲ့၅မှတ်ကွာကရပ်တည်နေပေမဲ့လေပုံမှန်ခြေစွမ်းအားအောက်ကျဆင်းနေကြတာဖြစ်ပါတယ်မန်စီးတီးကအရင်ရာသီတွေတုန်းကအသင်းတိုင်းကိုလွှမ်းမိုးထားနိုင်ခဲ့ပေမဲ့လေဒီရာသီမှာပုံမှန်ခြေစွမ်းမပြသနိုင်ကြတာဖြစ်ပြီးဒီဘရိုင်းနာဖိုဒန်ဘာနာဒိုဆေးဗာတို့ကလည်းပြီးခဲ့တဲ့ရာသီတုန်းကခြေစွမ်းမျိုးတစ်ထပ်တည်းပြန်လည်ပြသနိုင်ခဲ့ခြင်းမရှိခဲ့တာဖြစ်ပါတယ်။အရွယ်ရောက်လာတဲ့နီးစနစ်စရာရဲ့ကဏ္ဍသားပေါက်လေးများဒီဟာဒီကဏ္ဍတွေဇယားထိတ်ဆုံးမှရပ်တည်နေတာကကံကောင်းလို့လားမန်ချက်စတာစီးတီးခြေကျနေလို့လားဆိုတာအဖြေကအဲ့ဒီနှစ်ခုစလုံးမဟုတ်ဘူးလို့ပြောရမှာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီတွေတုန်းကကဏ္ဍသားပေါက်တစ်တိုင်းနဲ့မျက်စိတငယ်နားတငယ်ဖြစ်ခဲ့ရတဲ့နီးစနစ်စရာအာဒီတာရဲ့အဆင်နဲ့အသိဟာလက်ရှိမှာတော့စကားစလီပါမာတီနယ်လီတို့လိုလူငယ်ကစားသမားတွေဟာအရွယ်ရောက်လာကြပြီအမြင့်ဆုံးစင်တန်းမှာရှင်ပြိုင်နိုင်တဲ့အရေးချင်းတဲ့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုတွေရှိနေပြီဆိုတာတက်တည်ပြသနေတာဖြစ်ပါတယ်။မန်ချက်စတာစီးတီးယားပရီးမီးယားလိဖလားအတွက်နောက်ကျစိန်ခေါ်မှုတွေပြုလုပ်နိုင်တဲ့အရေးချင်းမျိုးရှိတယ်ဆိုတာငြင်းမရပဲ။ဒီဘရိုင်းနာဟာလန်ဂရီလစ်တို့လိုကစားသမားတွေနဲ့ဘလို့အသိမျိုးကိုမစိုးတောက်ချနိုင်စွမ်းရှိပေမဲ့ဂန်နာတွေကိုလိုက်မိခြင်းနဲ့ဆိုရင်တော့တကာတရံဥတီယာမဲ့ကစားနေပြီးအသိငယ်လေးတွေကိုတော့အနိုင်မရတဲ့ခြေစွမ်းမတည်ငြိမ်မှုမျိုးကိုအလေးမြန်ပြင်ဆင်နိုင်မှသာဖြစ်မဲ့အကြောင်းနဲ့ဘလောက်ပင်ကစားသမားအင်အားကြီးမှတာလွန်စေကမူအချိန်မီမပြင်ဆင်နိုင်ခဲ့ရင်တော့2022-2023ရာသီအတွက်ပရီးမီးယားလိဖလားစုကြီးကိုနီးပြအာဒီတာဦးဆောင်တဲ့ဂန်နာသွေးတွေနဲ့အရေးချင်းတွေစတင်ပြေဝနေပြီဖြစ်တဲ့ဂန်နာလေးတွေရဲ့အာဆင်နယ်သင်းကစွခူးတော့မှတည်ကြပါရယ်ပရိသတ်များရှင်အခုလိုမျိုးအချိန်ပေးပြီးတော့အားပေးနာဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်